နိုင်ငံတော်ကြီးညိုပြတ်စင်မှုပုံမှန်905ခါခွေနဲ့တရားစွဲဆိုခံထားရတဲ့ဒါကတာကျောင်းသားကောင်းဆောင်ကိုဇီယာလွင်နဲ့ကိုပိုင်ရဲသူတို့ကိုအော်တိုဘာလ20ရက်နေ့ကဗဘဲရံမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ်ဒီသတင်းနဲ့ပတ်သက်ပြီး 11 TV သတင်းတောက်တိုးအဖြူကသတင်းသွားရောက်ရယူထားပါတယ်ပြီးခဲ့တဲ့ဇွန်လ30ရက်နေ့ကရန်ကုန်မြို့တိန်ကြီးလေးရှိကနေမြို့တော်ခမ်းမရှိရဲ့အထိ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြီးတွတ်တော်တွင်ကတပ်မတော်သားကိုယ်စားလှယ်တွေထွက်သွားပြီးဆန္ဒပြတောင်းဆိုခဲ့တဲ့အတွက်နိုင်ငံတော်အကြီးအကဲပြည်စီမှုပုံမှန်905ခါခွေနဲ့တရားစွဲဆိုခံရရတဲ့တာကတာကျောင်းသားကောင်းဆောင်ကိုဇီယာလွင်နဲ့ကိုပိုင်ရဲ့သူတို့နှစ်ဦးကိုအော်တိုဘာလ20ရက်နေ့ကဗဘဲတမ်းမြို့နယ်တရားရုံးမှာရုံးထုတ်ဆစ်ဆေးခဲ့ပါတယ်။ဒီနေ့ကြုံရင်းမှာတော့တရားလိုပြတ်တဲ့ရင်ချင်းဗဘဲတမ်းမြို့မှာရဲစခန်းကလူရဲအုပ်ကောင်းဆောင်မှုကိုဆက်လက်ဆစ်ဆေးခဲ့ပါတယ်။အခုယုံချိန်မှာတရားလိုပြတ်တဲ့အဖြစ်ဗဘဲတမ်းမြို့နယ်ရဲစခန်းကဒူရဲအုပ်ကောင်းဆောင်မှုကိုဆက်လက်ဆစ်ဆေးခဲ့ပါတယ်။အဲဒီလိုဆစ်ဆေးရရင်ကျောင်းသားတွေရဲ့ရှေ့နေဖြစ်သူကကျောင်းသားတွေကိုဆွဲဆိုထားတဲ့ပုံမှန်905ခါခွေနဲ့ပတ်သက်ပြီးမေးမြန်းဆစ်ဆေးခဲ့ပါတယ်။အခုယုံချိန်နဲ့ပတ်သက်ပြီးကျောင်းသားတွေရဲ့ရှေ့နေဖြစ်သူတရားလွတ်တော်ရှေ့နေဦးနိုင်လင်းစောကအခုလိုပြောပါတယ်။အဲဆစ်တဲ့အကြောင်းအရတော့ဒီပြင်မှုဆော့ဆော့ခံရသူတွေနဲ့ဆော့ဆော့ခံရတဲ့ပြင်မှုနဲ့ပတ်သက်ပြီးတော့အကျိုးလာမရဘူးဆိုတော့ဒါကိုဥတည်ပြီးတော့ဆက်သွားတာပါနော်။နောက်လာမယ့်အဲ3နှစ်မှာတော့တက်တင်နှစ်ယောက်ပေါ်လာမှာပြောတယ်။ဒါပေမဲ့ဟိုဘယ်တက်တယ်လာမျိုးတော့ကျွန်တော်လည်းသိသေးဘူးနော်။အဲသူတို့ဟိုဆိုရဲမှုတော့ခေါ်တက်တယ်ဆင့်တာပြောတယ်။ဒါပေမဲ့ဟိုလာရတက်တယ်ဆင့်တာပေါ့နော်။အမှုကိုလာမယ့်နိုဝင်ဘာလ3ရက်နေ့ကိုရုံးချင်းပြန်လဲချင်းဆိုခဲ့ပါတယ်။အဲ့ဒီအမှုနဲ့ပတ်သက်ပြီးတရလိုပြတ်တက်တွေရဲ့ထွက်ဆိုချက်တွေကျောင်းသားတွေကိုဆွဲဆိုထားတဲ့ပုံမှန်905ခါခွေနဲ့ပတ်သက်ပြီးရန်ကုန်စည်းဝါးရေးတက္ကသိုလ်ကျောင်းသားများတက်မှတ်ကဥက္ကဋ္ဌကိုမင်းသူကျော်ကအခုလိုဝေဖန်ထားပါတယ်။ဒီတရလိုဘက်ကထွက်ဆိုချက်တွေအလုံးခြုံပြီးတော့ကြီးလိုက်တဲ့အချိန်မှာဘာမှကကနနာမရှိဘူး။အများသောအဖြစ်ကြုံကြားတာပြည်သူတွေရင်ကျော်ပိတ်မှုပြည်သူတွေအနောက်ဆက်ဖြစ်မှုကြောင့်ပြည်သူတွေကတိုင်ကြပါတယ်ဆိုတဲ့ဟာမျိုးတွေပြောရလို့ရှင်ကာမတ်တိုင်းမှာဘလို့ဖြစ်နေလို့ပါဆိုတဲ့ဟာမျိုးတွေပဲအဲ့လိုမျိုးဟာတွေပဲအများသောအဖြစ်ကြားရတယ်ပြောရလို့ရှင်နောက်တစ်ခုကသူတို့ဆွဲထားတယ်နိုင်ငံတော်အချင်းချင်းပြက်စီမှုပုံမှန်ဆိုတာကြားရတယ်ပြောပုံမှန်78ပေါ့နော်ပုံမှန်78ကိုကြားရတယ်95ခါကိုခုနပြော95ခါကိုကြားရတယ်အဲ့တော့အားလုံးခြုံပြီးသုံးသပ်လိုက်လို့ရှင်ကျွန်တော်စူးလင်းမှာဆန္ဒပြခဲ့ခြင်းဟာကျွန်တော်တို့ကဒီမိုကရေစီနီလန်းကြဆိုတာကျွန်တော်လွတ်လပ်စွာဆန္ဒထုတ်ဖော်ခြင်းဖြစ်ပါတယ်ကျွန်တော်ဘာအကြံဖတ်မှုမှမလုပ်ဘူးအဲ့ဒီမှုကိုစစ်ဆေးနေတာက3လခန့်ရှိပြီဖြစ်ပြီးတရားလိုကိုစစ်ဆေးပြီးဖြစ်ကတရားလိုပြတ်တဲ့တွေကိုဆက်လက်စစ်ဆေးလျက်ရှိပါတယ်။အဲ့ဒီမှုအတွက်တရားလိုအပါအဝင်တရားလိုပြတ်တဲ့5ဦးတင်သွင်းထားပါတယ်။အဆိုပါကျောင်းသားကောင်းဆောင်နှုတ်ဟာဇွန်လ30ရက်နေ့ကရန်ကုန်မြို့တင်ကြီးစေးအနီးကနေမြို့တော်ခမ်းမရှိအထိ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလွတ်တော်အတွင်းရှိတပ်မတော်သားကိုယ်စားလှယ်များထွက်သွားရေးဆန္ဒပြခဲ့တာကြောင့်ဗဘဲတမ်းမြို့နယ်အုပ်ချုပ်ရေးမှုကတရားလိုပြုလုပ်ပြီးတရားစွဲဆိုခဲ့တာဖြစ်ပါတယ်။